တောင်ကြီးစတော်ဘယ်ရီသည်ပေါ်ဦးပေါ်ပြားရာသီတွင်ဈေးကောင်းရနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ရတဲ့နိုဝင်ဘာလနောက်ဆုံးအပတ်ကနေစပြီးဈေးကွက်ထဲတောင်ကြီးစတော်ဘယ်ရီသီးတွေဝင်ရောက်မှုကများလာပြီးဈေးကောင်းလဲရှာနေတယ်လို့စတော်ဘယ်ရီစိုက်ပျိုးထုတ်လုပ်ရောင်းချသူတွေစီကနေသိရပါဗျ။ဈေးကွက်ထဲမှာစတော်ဘယ်ရီအမျိုးအစားက၄မျိုးလောက်ထိရှိပြီးဈေးကောင်းပိုရတဲ့စတော်ဘယ်ရီသီးတွေကတော့တောင်ကြီးမြို့မှာစိုက်ပျိုးတဲ့ထိုင်ဝမ်သီးနဲ့ဂျပန်ချိုမွေးတို့ဖြစ်တယ်လို့စတော်ဘယ်ရီသီးစိုက်ပျိုးရောင်းချသူတဦးက YMG ကိုခုလိုပြောပါတယ်အစိုးရနဲ့ပြန်ကြတာပေါ့နော်ဒါပေမဲ့တစိုးတရတော့တောင်းနှောင်းပဲရောင်းလို့မယ်ကျမဈေးချလာချင်းဟာမတူတော့မတူချင်းဒီတောင်မော်ဒီကအရင်ထွက်နေကြဦးအရသာပိုင်းအောင်ပါတော့ပြောကွာနေချင်းဟိုပြုံးနေအောင်မချုံလေဒါကတော့ဒီတာကြီးဆိုတော့ချုံနေချင်းအဲ့ဒါကိုရပို့ထွက်ဟုတ်တယ်တောင်ကြီးရထတာရှင်မသိဘူးတော့ဘလားရောင်းတော့တော့မသိသူလည်းစင်းရောက်တယ်သူလည်းတောင်း2000တောင်းတော့တော့ရှိလောက်တယ်ရှင်သိုးစာကတော့အမာသီးပေါ်တော့သိုးစာမချို့ဘူးအသီးတော့အလုံးအလုံးကြီးကြီးနဲ့အလိုမျိုးပေါ့ပေါ်တော့မပေါ်သေးဘူးမှလည်းအရင်တော့မပေါ်သေးသူကမိုးကုတ်မှမပေါ်တာမှလည်းအခုကနည်းနည်းတက်ချနေတယ်နည်းနည်းချနေသေးရဟုတ်တယ်ပေါ်ခါစားတယ်တောင်ကြီးစတော်ဘယ်ရီသီးနဲ့နေသူဈေးမြင့်နေတဲ့စတော်ဘယ်ရီကတော့ပြူးရင်စတော်ဘယ်ရီဖြစ်တယ်လို့လည်းသိရပါတယ်။တောင်ကြီးစတော်ဘယ်ရီသီးတွေထဲကဖြစ်တဲ့ထိုင်ဝမ်သီးနဲ့ဂျပန်ချိုမွေးတပိတ်သားကို9500ကနေ14500အထိပေါက်ဈေးရှိနေပြီးပြူးရင်စတော်ဘယ်ရီသီးတပိတ်သားကို12000ကျပ်အထိဈေးရှိနေတာပဲဖြစ်ပါတယ်။အရာသာအနေနဲ့တောင်ကြီးစတော်ဘယ်ရီသီးတွေကအချို့သက်ပိုများပြီးအမသီးတွေဖြစ်တာကြောင့်ဈေးကောင်းပိုရရှိတာဖြစ်တယ်လို့ဆိုပါတယ်။ပြူးရင်စတော်ဘယ်ရီသီးတွေကတော့အပြော့သီးဖြစ်ပြီးအရာသာအနေနဲ့ချင်းချိုချိုအရာသာရှိပြီးဈေးကွက်ထဲလူကြိုက်များတယ်လို့လည်းသိရပါတယ်ရှင်။